နော် NUG ကိုဘယ်ဖောင်းလုပ်ရမယ်ဆိုတာကိုမူရသဘောတူတယ်ဒါကြောင့်ဝေဖန်ရမယ်အကြံပြုရမယ်ဆိုတာကိုလက်တွေ့ရသဘောတူတယ်ဒါပေမဲ့ဇန်သူအကျင့်မဖြစ်စေနဲ့တခြားတပေါင်းလိုင်းပေါ်မှာတက်ပြီးတော့အော်ကြီးဟစ်ချင်လိုက်လွင့်နေကြရင်အကျိုးအထက်အကျစ်ကပုံများတယ်နံပါတ်1လိုင်းလွင့်ပြီးတော့မှပို့အတွင်းရေးကြီးကြုံးနေတဲ့အတွက်ဇန်သူအချက်ချင်မယ်ဇန်သူကိုတည်င်းပေးတဲ့ပုံစံဖြစ်တယ်နံပါတ်2အကျံဖက်ဖက်ကဒီအစက်ကစက်ဖက်ကအကျံဖက်ရဲ့တရှိုးလေးဒလန်လေးဝင်လာပြီးတော့မှဝင်ဆင်းနေမဲ့နေဝင်ရင်းနေအချင်းချင်းဇန်တိုက်ပြီးနေအဲ့ဒီတော့လမ်းပွင့်ပြီးသလိုဖြစ်နေနမတူအချင်းချင်းစိတ်ဝင်ပွဲစီနံပါတ်၄နိုင်ငံရေးတိတ်နားမလဲသေးရဲ့လူနိုင်ငံရဲ့အသွေးအကြုံနုနယ်သေးတဲ့လူတွေက NUG ကိုစိတ်ပြက်လာမယ် NUG ကိုအယုံကြည်ကင်းမဲ့လာမယ်တော်လင်ရေးကိုစိတ်ကုံလာမယ်နောက်ဆုံးတော်လင်ကိုကြောက်ခံသွားမယ်တော်လင်အင်အားချိနေမယ်တော်လင်ကျူကွေးမယ်နံပါတ်5တရုတ်တပေါက် live တွေတောက်တင်နားနားလုံး live တွေ့နေလို့ရှိရင်အဲ့ဒီတရုတ်တပေါက်တွေ့နေတဲ့ live တွေကို NUG ကလူကြီးတွေကြည့်ဖို့အတွက်အချိန်မရှိဘူး NUG ကလူကြီးတွေမပြောနဲ့ကျွန်တော်ကတော့အတူအချင်း NUG ကိုပြောတဲ့အကြံပြုချက်တွေဝေဖန်ချက်တွေကိုတူအချင်းလိုက်ကြည့်ဖို့အချိန်မရှိဘူးဆက်တော့အကျိုးမရှိဘူးဂျန်ဒူဘက်တရင်ပေးတာပဲအဖက်တယ်ဒါကြောင့်မလို့နော် NUG ကိုအကြံပြုနေတဲ့လူတွေနော်ဝေဖန်သုံးသပ်နေတဲ့လူတွေအားလုံးစုပြီးတော့မှအကျဉ်းလက်ပေါ်အခြေခံနဲ့လက်တွေ့ကြတဲ့မဟာဗျူဟာအကြံပြုချက်ရေးပါဒါကို NUG ကိုပေးပါဒါဆိုလို့ရှိရင်ဒါသည်ဘေးထွက်ဆိုဂျိုကင်းနေနတ်လူတာဓုခွန်မယ်တားရှိုးထက်နေခြင်းဖြစ်ဒါပေမဲ့အခုကလိုက်တွေပဲဆက်တွေ့နေကြတယ်ဆရာအခုလုတ်ချင်တာကဖြစ်ချင်တာက NUG ကိုပြည်သူတွေကအထွန်းလဲစီစင်တာ NUG ကောင်ကြီးအတော့မကြဘူးငါတို့မှ CRG တွေဒါမျိုးဖြစ်ချင်တာအဲ့ NUG ကိုပြည်သူတွေအယုံကြည်ကင်းမဲ့လားစီချင်တာလားအင်းဒီကောင်လေးအလကားကောင်လေးငါတော်မှာဂေတော်ရဲကောင်လေးဒါလို့ပြစ်ချင်လားတောင်းမှာကြည်သူတွေကအင်းဒီကိုအယုံကြည်ကင်းမဲ့လားမင်းတောင်းလေးကိုစိတ်ကုံလားမင်းတောင်းလေးကိုကြောက်ခိုင်းသွားမင်းအဲတောင်းလေးအင်းအချစ်နေမယ်ဒါဖြစ်စေချင်လချင်းချင်းစိတ်ဝင်လို့ကွင်မယ်တောင်းလေးနှစ်ချမ်းကွင်မယ်တောင်းလေးသုံးချမ်းကွင်မယ်တောင်းလေးကိုထောက်ပို့ရင်းနှစ်ချမ်းကွင်မယ်သုံးချမ်းကွင်မယ်ရဲပေါ်ရင်းနှစ်ချမ်းကွင်မယ်သုံးချမ်းကွင်မယ် NUG ပြုတ်ကွင်မယ်တောင်းလေးမန်တိုင်းပြုတ်ကွင်မယ်ဒါကိုဖြစ်စေချင်တာလားစိတ်သာမှန်ဖို့လိုတယ်ဒါကြောင့်လို့အားလုံးစုလိုက်အချက်လက်တွေစုလိုက်အားလုံးစုပြီးတော့မှမဟာပြူမဟာပြူကအကြံပြုချက်ရေးအခုလို့တယောက်တစ်ပုတ်လိုက်တွေ့နေကြလို့ရှင်ဒါတွေကိုလိုက်နားထောင်ဖို့ဘာလို့မှအချိန်မရှိဘူးအလူကြီးလူကြီးရဲ့အချိန်မရှိဘူးဒါကိုမှဇန်သူအကြိုက်ဖြစ်အောင်တော်လည်းအားနေအောင်လမ်းမ
啊，来就领着嘛。为办你讲的是，明天我谁的啦？慢慢不落个表姐，明天我就要这个，先都阿伯弄你啦。到那个拓宽你的阿罗马表姐嘞，